နေ့ရန်ကုန်မြန်မာဖုံးသတင်းဆောင်ကဦးစားတင်ဆက်မဲ့သတင်းကတော့ရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီကပြည်တွင်အလောကိုင်း1492ဝက်အတွက်ဖန်တီးပေးနိုင်မဲ့လုပ်ငန်းများအတည်ပြုဝေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီရဲ့ခုနှစ်မြင့်ဆောင်2024ချိန်မြောက်အစည်းအဝေးကိုဇူလိုင်လ24ရက်နေ့နေ့ပိုင်းကရန်ကုန်မြို့နယ်ရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီရုံးမှပြုလုပ်ကြောင်းသိရပါတယ်။အစီအဝေးသို့ရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကော်မတီအဖွဲ့ဝင်တိုင်းဒေသကြီးဝန်ကြီးများနဲ့ဌာနဆိုင်ရာတာဝန်ရှိသူများအထူးဖိတ်ကြားထားသူများတက်ရောက်ကြပြီးရင်းနှီးမြှုပ်နှံသူလုပ်ငန်းရှင်များထုတ်လုပ်တဲ့ပစ္စည်းနမူနာပြသထားရှိမှုများကိုကြည့်ရှုစစ်ဆေးကြပါရယ်။အဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ကအမှာစကားပြောကြပြီးဟိုတယ်ဝန်ဆောင်မှုကဏ္ဍတွင်ရှာကိုင်းနှုန်းပြီးမြန်မာနိုင်ငံသားရင်းနှီးမြှုပ်နှံမှုလုပ်ငန်းတစ်ခုနဲ့စမုကန္နာရင်ရှာကိုင်းနှုံပြေနိုင်ငံသားရှင်နေမြုံနှံမှုလုပ်ငန်းသုံးခုကိုအတည်ပြုပေးခဲ့ပြီးအတည်ပြုပေးခဲ့တဲ့လုပ်ငန်းများမှာဟိုတယ်ဝန်ဆောင်မှုလုပ်ငန်း CMP စနေဖြင့် Wearing Apparel မျိုးမျိုးချလိုခြင်းလုပ်ငန်း CMP စနေဖြင့်အဝတ်အထည်အမျိုးမျိုးချလိုခြင်းလုပ်ငန်းတို့ဖြစ်ပါတယ်။အစိုးရရှင်နေမြုံနှံမှုလုပ်ငန်းများရဲ့မာတီငွေပမာဏမှာမြန်မာငွေကျပ်တန်1,210နဲ့အမေရိကန်ဒေါ်လာ2.34တန်ဖြစ်ပြီးပြည်တွင်းအလောက်ကန်အခွင့်အလမ်း1492ဝအတွက်ဖန်တီးပေးနိုင်မှာဖြစ်ကြောင်းနဲ့အစီအဝေးတွင်အထွေကိစ္စအများတင်ပြလာတဲ့ကုမ္ပဏီ14ခုရဲ့တင်ပြချက်များကိုလည်းဆွေးနွေးဆုံးဖြတ်ကြရလို့သိရပါရယ်ဒီသတင်းကိုတော့စန်းကြောကပေးပို့ထားပေးဖြစ်ပါရယ်ရှင်ဆက်လက်တင်ဆက်ပေးမှာကတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့အဖွဲ့ညောင်နှမင်းပြည်တော်စုခံမဆောင်နီလာကန်ပြင်ဆင်ပြီးစီမှုကွင်းစင်ကြည့်ရှုစစ်ဆေးတဲ့သတင်းဖြစ်ပါရယ်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနှင့်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်များဟာဇူလိုင်လ23ရက်နေ့ညနေပိုင်းကမော်ဘီမြို့နယ်ညောင်နှမင်းစိုက်ပျိုးမွေးမြူရေးဆောင်တွင်ရှိညောင်နှမင်းပြည်ထောင်စုခမ်းမဆောင်ညီလာခံပြင်ဆင်ပြီးစီလို့ထိမ့်သိမ်းဆောက်ရှောက်ထားရှိမှုများအားတွင်ဆင်ကြည့်ရှုစစ်ဆေးကြရလို့သိရပါတယ်။ဦးစွာတိုင်းဒေသကြီးဝန်ကြီးချုပ်နှင့်အဖွဲ့ဟာညောင်နှမင်းဥယျင်ချမ်းမြေသွားလမ်းနှင့်အဆိုပါလမ်းပေါ်ရှိပေ30ပေလီတတာအား၎င်းကြကန်စုကျေရွာအဝင်လမ်းပေါ်ရှိပေ30ပေလီတတာအား၎င်းကြည့်ရှုစစ်ဆေးပြီးမြေသားလမ်းအောင်ပွင့်လင်းရာသီတွင်ကွန်ကရစ်လမ်းဖြင့်အစစ်မြင့်တင်ဆောင်ရွက်နိုင်၍တွက်ချက်တင်ပြရန်နှင့်ကြကန်စုကျေရွာပေ30ပေလီတတာအားမူလကွန်ကရစ်လမ်းနှင့်အညီပြန်လည်ဖြည့်ညှိ၍ဆောင်ရွက်ရန်တို့ကိုတာဝန်ရှိသူများအားမှာကြပါသည်အဲဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့အဖွဲ့ဟာမြို့ရွာနဲ့အိုးရင်ဖွံ့ဖြိုးရေးဦးစီးဌာနကညောင်တပင်ပြည်အောင်စုခမ်းမဆောင်ညီလာခံအားနေရံများစေတုပ်ပြီးစီမှုညီလာခံခမ်းမကြီးအမှုများအနော်ထာရိတ်တာနဲ့ပကံရိတ်တာတုံကူရဲ့အမှုများပြန်လည်ပြုပြင်ဆောင်ရွက်ပြီးစီမှုများကိုကြည့်ရှုစစ်ဆေးပြီးအစီအဝေးခမ်းမများရှိခုံများအားအစဉ်တန်ရှင်းမှုရှိနေစေရည်နဲ့ရိတ်တာပဝင်ခြင်းတန်ရှင်းသက်ရစေရည်မှာကြပါရယ်ဆက်လက်ပြီးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့အဖွဲ့ဟာ M7 နဲ့ C3 လမ်းဆုံအထယူကျေးရွာရှိဆူမစ်ဗျူကုမ္ပဏီရဲ့ဘဲမွေးမြူရေးခြံ9ခြံတွင်ကာဂီဗီယန်နံဘဲအကောင်ရေ2000မွေးမြူထားရှိမှုအား၎င်းညောင်တပင်စိုက်ပျိုးမွေးမြူရေးအထူးဆုံးတဲ့ M4 နဲ့ C2 လမ်းဆောင်တောင်းရှိ2ဧကစမ်းသက်စိုက်ကင်းတွင်မိုးစပါအားမျိုးစိချာကရိယာစီတာဖြင့်စိုက်ပျိုးထားရှိမှုအား၎င်းလှည့်လည်ကြည့်ရှုစစ်ဆေးပြီးတာဝန်ရှိသူများအားလိုအပ်သည်များမှာကြားကြောင်းသိရပါရရှင်ဒီသတင်းကိုတော့စမ်းချုပ်ဦးကပြပို့လာတာပါနောက်ဆုံးတင်ဆက်မယ့်သတင်းကတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့အဖွဲ့ဆွေတော်မြတ်စေတီမင်္ဂလာကံတော်လူရှောင်းလန်းတိဆောက်ခြင်းလုပ်ငန်းကြီးရွှေစစ်စေးတဲ့တရင်ဖြစ်ပါတယ်။တိုင်းဒေသကြီးဝန်ကြီးချုပ်စိုးသိန်းနဲ့အစိုးရအဖွဲ့ဝင်များဟာဇူလိုင်လ24ရက်နေ့နံပိုင်းကမြန်ကုန်မြို့နယ်အမှတ်5ရပ်ကွက်ဆွေတော်မြတ်စေတီမင်္ဂလာကံတော်လူရှောင်းလန်းတိဆောက်ခြင်းလုပ်ငန်းများကိုကွင်းစင်ကြီးရွှေစစ်စေးကြရလို့သိရပါတယ်။ရေဦးစွာတိုင်းဒေသကြီးဝန်ကြီးချုပ်နဲ့အဖွဲ့ဟာဆွေတော်မြတ်စေတီမင်္ဂလာကံတော်လူလျှောက်လန်းတည်ဆောက်နေမှုလုပ်ငန်းများကိုလည်လည်ကြည့်ရှုစေရာရန်ကုန်မြို့ရဲစီမံသားရေးကော်မတီအင်ဂျင်နီယာဌာနလမ်းနေတရာဌာနမှဦးလင်းခိုင်ကအရှေ990ပြည်အကျယ်9ပြည်ရှိ RC Driving Bike အခြေပြုတန်ကူကွန်ကရစ်တရာလူလျှောက်လန်းနဲ့ကံမောင်လမ်းပေတွင်အရှေ990ပြည်အနောက်9ပြည်ရှိမြေထင်းနေရန်တည်ဆောက်နေမှုများပန်းလာပင်များစိုက်ပျိုးရန်ဆောင်ရွက်ထားရှိမှုများနဲ့လုပ်ငန်းအလုံးရဲ့80ရာခိုင်နှုန်းခန့်ပြည်စီမှုများကိုရှင်းလင်းတင်ပြရအောင်။တိုင်းဒေသကြီးဝန်ကြီးချုပ်ကလုပ်ငန်းခွင်အန္တရာယ်ကိရှင်ရေးတမန်စံချိန်စံညွှန်းနဲ့အညီအမြန်ပြည်စီရေးနဲ့တရားမဟုတ်ဦးဆောင်ရံမှာကြပြီးလုပ်ငန်းခွင်အတွက်လည်လည်ရှိစစ်ဆေးပါရယ်။အစိုးရလူရှောင်းလန်းတိဆောက်ခြင်းဖြင့်ဆွေတော်မြတ်လန်းရွှေနှင်းစီလန်းနဲ့ပြည်လန်းကိုဆက်သွယ်တဲ့ဆွေတော်မြတ်စေတော်မင်္ဂလာကံတော်ကံမောင်ကလန်းကိုပြည်သူများဖြတ်သန်းတော်လာရရင်ရှင်အန္တရာယ်ကိရှင်စေရေးအတွက်
Kalan Asa, Shipping O Pepe, a Bambi Shalan Morin, Lagusa Dolan Nazian. Sayeta Diazo, and I you Bambi Naziane, Gulelo Shaga Salitang and Night Below Nayan Shuebi, Tisalin Pizan Tiawarishan. Titling or a Santa Gabi Putra, Baby Barre.